မားတွေကအများကြီးပဲပေါ့နော်။အမားတွေကလည်းဘယ်လိုသင်ခန်းစာယူရအောင်ပေါ့။ relationship ပါတော့ရှိရရှင်ဒါပေမဲ့သူအဲအဲ့လိုမျိုးတယောက်တည်းမဟုတ်ဘူးပေါ့နော်။ဟုတ်တော့ကြာပြီလဲမာလေး။ဟောကြာတော့ကြာပြီရှင်ဟုတ်။တတ်နိုင်ရများပေါ့နော်။အကောင်းဆုံးပေါ့နော်။သူ့ဖြည့်စီပြရအောင်ညီမဆိုလဲဟုတ်။ကိုဘကပေးစားတဲ့အချိန်မျိုးပဲ။ကိုကြိုက်တယ်ပေါ့နော်။အဲ့တော့မဟုတ်သူ့ဘကထွက်သွားတာမျိုးဘာမျိုးဖြစ်ခဲ့လဲပေါ့နော်။ကိုကောင်းဆုံးလုပ်ခဲ့ပြီပဲဆိုစိတ်နဲ့အေးစိတ်နေလို့ရတယ်ပေါ့နော်။relationship ပါတော့ရှိရရှင်ဒါပေမဲ့သူအဲအဲ့လိုမျိုးတယောက်တည်းမဟုတ်ဘူးနော်ဟုတ်တော့ကြာပြီလဲမာလေးဟောကြာတော့ကြာပြီရှင်ဟုတ်အတိုင်းပဲဟုတ်ဒီခေါက်ကြာရောဒါကိုပြစ်တတ်တယ်ရောအဲ့လိုဖွင့်လဲလဲဖတ်လိုက်ခြားကြပြောရှိအဲ့လိုတော့မရှိဘူးပေါ့နော်ဒီတိုင်းပဲဒီတိုင်းပဲ87နေချင်လို့ရှင်ဟုတ်ဟုတ်ကဲ့ပါဒါဒီခေါက်ကိုရဲ့လက်ပဲပေါ်ကြာတော့ရောကိုတက်ဘယ်လိုပါတာဘာလို့ဖြစ်လဲအဲ့လိုမျိုးအရှင်ကြီးတော့မစူးစားရသေးဘူးရှင်ဒီတိုင်းပဲဒီတိုင်းပဲတွေ့ပြတယ်ပေါ့နော်ဟုတ်ကဲ့ကိုရွှေချက်ပြတဲ့အသားလေးနဲ့ပြောပါဦးလူသားရွှေချက်ပြတယ်အဲ့ဒါရေးရတော့လည်းမဟုတ်ဘူးပေါ့နော်ဒီတိုင်းစကားပြောဖြစ်တယ်အဲ့တော့ပေါ့ဟုတ်ကွာကိုပေါ့ဘယ်လိုလဲနားလည်းပေးရတယ်ပြောဖြစ်တယ်အော်နားလည်းပေးပါရဲ့ကိုဖြစ်ချင်တာကိုလို့ချင်တာအားလုံး supporting ပေးပါရဲ့ဟုတ်ဟုတ်ကဲ့ပါအာအရင်ခုရောက်လာတဲ့အခါမှာကိုဒီနဲ့ဒါအစ်စ်ပေါ့အပြင်ပေါ့လေတောင်းလာတာတွေ့လို့ရှိတာချစ်စွာတော့ဟိုပေါ့နော်အရင်သမီးတွေချုပ်ချယ်တဲ့ဆိုင်ပေါ့အဲ့လိုမျိုးချက်ပေးရမျိုးဆွေးနွေးပေးရမျိုးအဲ့လိုမျိုးကိုစနစ်နေရှိပြီးနားမှာရှိမျိုးရဲ့အချက်မျိုးကတော့ပိုကောင်းတာပါနော်ဟုတ်ကိုပေါ်နားလေပေးနိုင်ရမယ်နောက်တစ်ခါကျတော့အဲ့လိုမျိုးကိုစက်နိုင်ရများပေါ့နော်အကောင်းဆုံးပေါ့နော်သူ့ဖြည့်စီပေးရမယ်ညီမဆိုလဲဟုတ်ကိုဘကပေးစားတဲ့အချက်မျိုးပဲကိုကြိုက်တယ်ပေါ့နော်အဲ့တော့မဟုတ်သူ့ဘကထွက်သွားတာမျိုးဘာမျိုးဖြစ်ခဲ့လဲပေါ့ကိုကောင်းဆုံးလုပ်ခဲ့ပြီးပဲဆိုစိတ်နဲ့အေးစိတ်နေလို့ရတယ်ပေါ့နော်ဒီကတော့အိမ်တော်ရေးတို့ relationship ပြောကြအောင်ဟိုကိုရန်ကောင်းနဲ့ကိုပေါ်ကောင်းချင်မှကောင်းတာသူရန်ကောင်းနဲ့ကိုကချစ်ချင်မှချစ်တာလေအားကြောင့်မလို့ဟိုကန်တဲ့လေဆိုင်နေပေါ့နော်ဟုတ်အဲ့ဒါ relationship ပါတော့ကိုကျောင်းရဲ့အမားရရတော့ကိုပြန်လို့ပြန်လာရေးစစ်အမားရအများကြီးပဲပေါ့နော်ဘယ်အမားရလည်းဘယ်လိုသင်ခန်းစာယူရအောင်ပေါ့ဟုတ်ဟောဒီ Alisa ပေါ့နော်ညီမဟိုပုံမှန်တော့ပြတဲ့ skin care အိဟို skin care brand ဖြစ်တယ်နောက်တစ်ခုကကြတော့ဟိုဒီဒီထောင်နေတော့နော် founder ကြတယ်ညီမအတငယ်ချင်းနဲ့ဖြစ်တယ်အဲအကြောင်းမလို့ညီမဒီ regular customer တယောက်နေနဲ့တက်ပစ်ချင်လို့လာရှိအော်ချက်နေပြီအာ anniversary တဲ့ဒီမဟာရေဒနာ company ရဲ့ brand တွေကိုဖြစ်တဲ့ဒီ notable ရောနောက်တစ်ခုကဒီ Alisa Single Republic ကောနောက်တစ်ခုကကြတော့ဟိုသူတို့နောက်ထပ်အစ်ထပ်တဲ့ brand ဖြစ်တဲ့ KT ရောအားလုံးပေါ့နော်အောင်မြင်ပါစေဒီထက်ပိုပြီးလဲဟိုပြီးတော့ brand name ချက်ထွင်နိုင်ပါစေလို့ဆုတောင်းပေးပါရှင်ဟုတ်ကဲ့ပါဒါတော့ဟိုဖဲသူတို့ဘာမှမလုပ်ဖြစ်လို့ရှင်ဒီတိုင်းပဲပုံမှန်ပဲပေါ့နော်ဟုတ်ကဲ့ပါအာကိုတကယ်ကြည့်ရအခင်ဆိုလို့ဆိုလဲအာသူပုတိစုနေပွင့်နေတယ်ကိုပါ office နဲ့စနေတယ်အာဒီမှာလေးရောကိုပါစီဝါရေးဝါရဲလို့ပြောလို့ရတယ်ဆီဝါရေးအဲ့လိုမျိုးစီဝါရေးလုပ်ဖြစ်မယ်ဆိုလဲညီမဒီပေါ့နော်ညီမကြိုက်တဲ့ဟိုစီဝါရေးဆိုတော့ဒီ skin care brand နေရှင်တော့ခါကြဒီ nail bar တို့ပါတော့ပေါ့နော်အဲ့လိုမျိုးအနေနဲ့ပတ်သက်ပြီးတော့လုပ်ဖြစ်ဖို့လို့ရှိရှင်ပန်နာရပေါ့နော်အာဘယ်ပြည့်စက်ကြီးအားလုံးဟိုကျောင်းပါသေးဆန္ဒပါသေးပြီးတော့ဟိုဆန္ဒနဲ့ဘဝတစ်ခါလဲကြပါဘူးလို့ဆောင်းပေးပါရှင်ကျေးဇူးပါ